ตาชิเลขยายเนี่ยก็ท่านในงานเนี่ยไม่เนี่ยว่าตองไม่ดีตาที่จะนี่เลยดีตาเดียวลาหูตายน่ะอันยาสูนี่ท่านเนี่ยเจียวเรื่องมาโทรศัพท์ไม่ชีดีราจาดีตากันเรื่องแค่เพื่อนนี่บาร์เลยคุณบ้าตาตินเสตาบาร์เลยสิลาหูตายน่ะเดี๋ยวอันยาสูนี่ท่านเดี๋ยวดีตาก็เจียวปองต้องเสจจอลมาโฟนไลน์นี่ไม่ยาชีดีราจาตายีนายีလူမှုရေးစီးပွားရေးနဲ့တည်နှက်ချက်လက်ဖြန့်ဝေတာဒီအခက်အခဲဖြစ်နေတာပါဖုံးပြောချင်တဲ့ဆိုရင်တော့ဒီရွာကနေမိနစ်30လောက်ဆန်ကယ်ဆေးရပြီးလိုက်မိတဲ့တောင်ကုန်းနေရာကိုသွားပြီးဖုံးပြောရတာဖြစ်ပါတယ်ဒီကနေပြီးတော့ -30 အကွာဝေးမှာပေါ့ဟိုဝဒေတာမိုင်းကန်ကြီးရွာမှာတော့တယ်လီတော့တိုင်ထောင်တာတော့တွေ့တယ်ဗျအဲကျွန်တော်တို့ဒီတိုင်ရင်သားဟိုလောက်တိုင်ရင်သားအခါတိုင်ရင်သားဖြစ်မှာတော့ဟိုတိုင်တစ်တိုင်းမှထောင်တာမရှိတဲ့အတွက်ကျွန်တော်ဆက်တွေ့ခုတော်တော်လေးခက်ခဲနေရပြဒီတောင်ပေါ်ဒေသမှာဥစား line phone line တစ်လိုင်းမှမမီပြတော့ပြီးတော့ကျွန်တော်ဥစား phone တစ်ခေါက်တစ်ခေါက်သွားဆက်ရမယ်ဆိုလဲအဝေးပြအဲကြောင့် online တစ်လိုင်းအဆင်ပြေအောင်ပေါ့ဒီပေါ်မှာတကယ်ရှင်းနေ line တုံးလို့ရတောင်ပေါ်မြို့မှာ line တုံးနေဒီတောင်ပေါ်မှာလည်း line တုံးချင်တာပေါ့ကျွန်တော်တို့လူငယ်အနေနဲ့တော့အခု phone line မမီတဲ့ခြေရွာတွေကတော့ရေပူစမ်းကျိုးတတာစတဲ့ခြေရွာတွေအပြင်အနည်းအနာကရွာတွေဖြစ်ပြီးလူဦးရေ 3,000 ကျော်ရွာပေါင်း 32 ရွာရှိပါတယ်။တချို့ရွာတွေမှာတော့တခါတလေ CDMA 800ဖုန်းလိုင်းတွေမိတယ်လို့ပြောပါတယ်။အဲ့ဘောကျွန်တော်တို့ဒီအဲ့ဟိုတာရေးနာရေးတွေလည်းဟိုလို့တော့ဘောနော်ဟိုတခုဖြစ်ခဲ့ရင်တော့မဟိုတာရှိလေးကိုကျွန်တော်ဆက်သွယ်ဖို့ရုံးလေးကိုဆက်သွယ်ဖို့လည်းတော်တော်လေးခက်ခဲရှိတယ်ပြော။ဒီဖုန်းတိုင်လေးတစ်တိုင်ဒီမှာလာထောင်ပေးလို့ရှိရင်ကျွန်တော်တို့3ကြီးကျိုးရတာနီးတဝိုက်32ရွာနဲ့လူကြီး3000လောက်တော့တော်တော်လေးအဆင်ပြေမယ်လို့ထင်တယ်ဗျဖုန်းလိုက်မရသေးတာနဲ့ပတ်သက်ပြီးတာချီလိုက်မြုပ်ကမြမဆက်သွဲရေးတာဝန်ခံဒေါ်တာတန်းထေးကိုဆက်သွဲမင်းများရမှာတော့ဒီတစ်ပတ်အတွင်းကွင်းစင်းစစ်စစ်တာတွေပြုတ်လောက်သွားမှာဖြစ်ပြီးမကြခင်မှာတာဝါတန်းတွေ site 2သွားဖို့ပြင်ဆင်နေတယ်လို့လည်းပြောပါတယ်ကျွန်တော်ခွန်ပါတာပါ